Brazil Fuse ကစားသမားတိုတာနဲ့ပေါင်းပြီးနောက်ပိုင်းမှာကြမ်းမဲ့မြန်မာ Fuse League Champion Vuc အသင်းရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ပြီးခဲ့တဲ့2022 2023မြန်မာ Fuse League Champion Vuc အသင်းဟာလက်ရှိရာသီမှာလည်းအမှတ်ပေးစရာမှာဥဆောင်ထားနိုင်ပြီမဲ့လက်ကျပွဲစဉ်တွေအတွက်ကစားသမားအင်အားဖြစ်တင်တဲ့အနေနဲ့သူတို့ရဲ့ကစားသမားဟောင်း Brazil ကစားသမားတိုတာကိုခေါ်ယူလိုက်ပြီးဖြစ်ပါတယ်။ Brazil Fuse ကစားသမားတိုတာဟာထိုင်းလိမှကျင်းလည်နေပြီးအောင်မြင်မှုရရှိထားတဲ့ကစားသမားတစ်ယောက်ဖြစ်ပြီးတော့2019မြန်မာ Fuse League ပြိုင်ပွဲတွေက VUC အသင်းအတွက်ပါဝင်ကစားပေးထားသူတစ်ယောက်ဖြစ်ပြီးတော့ VUC အသင်းရဲ့ပရိသတ်အခိုင်အမာရရှိထားသူတစ်ယောက်လည်းဖြစ်ပါတယ်။ဒါပေမဲ့ VUC အသင်းကတော့လက်ရှိရာသီမှာ Champion Sub Plata ချိန်တင်နေပြီဖြစ်ပေမဲ့ VUC အသင်းရဲ့ပရိသတ်တွေပျော်ရွှင်ရဖို့နဲ့နောက်ဆုံးပွဲစဉ်တွေမှာ Total ပါဝင်ကစားဖို့အတွက်အခုလိုပြန်လည်ခေါ်ယူလိုက်တာဖြစ်တယ်လို့သိရှိရပါတယ်။VUC အသင်းရဲ့ကံလာမှုကိုပြန်လည်ရရှိချိန်မှာပဲတိုတာဟာအသင်းနဲ့ပြန်လည်ပူးပေါင်းနိုင်ဖို့အတွက်ဖေဖော်ဝါရီလ23ရက်နေ့ညပိုင်းကရန်ကုန်မြို့ကိုရောက်ရှိခဲ့ပြီးဖေဖော်ဝါရီလ24ရက်နေ့မှာတော့မြန်မာဖူဆယ်လီပွဲစဉ်15မှာ VUC အသင်းအတွက်ပါဝင်ကစားပေးခဲ့ပြီးအသင်းအတွက်အကောင်းဆုံးပုံစံတစ်ခုကိုပြသနိုင်ခဲ့ပါတယ်။အခုလို VUC အသင်းအတွက်ပြန်လည်ပူးပေါင်းဖြစ်တာနဲ့ပတ်သက်ပြီးဘရာဇီးဖူဆယ်ကစားသမားတိုတာကတော့VUC အသင်းနဲ့အတူမြန်မာပြည်မှာဖူဆယ်ပြန်လည်ကစားကွင်ရရှိတဲ့အတွက်ကျွန်တော်အနေနဲ့ဝမ်းသာမိပါတယ်။ VUC အသင်းကကျွန်တော်အတွက်မိသားစုဆိုရင်လည်းမမှားပါဘူး။အသင်းပိုင်ရှင်ကအစကစားပေါ်တွေတခြားဝန်ထမ်းတွေအထိကျွန်တော်ကိုမိသားစုလိုနွေးနွေးထွေးထွေးဆက်ဆံကြတယ်။ကျွန်တော်ရဲ့မိသားစုကိုလည်းအကောင်းဆုံးစောင့်ရှောက်ပေးကြတယ်။အခုနှစ်ရာသီမှာကျွန်တော်တို့အသင်းက MU အသင်း Generation အသင်းတွေကိုအမှတ်ဖြတ်ထားပြီးဖြစ်တဲ့အတွက် Champion Sub Plata ကကျွန်တော်တို့အတွက်ဆိုတာကျိန်းသိနေပါပြီ။ကျွန်တော်ပါဝင်ကစားရမယ်ပွဲစဉ်ဟာအနည်းငယ်သာရှိပေမဲ့လက်ကျန်ပွဲစဉ်တွေမှာအသင်းတော်အကောင်းဆုံးပုံစံတစ်ခုရရှိအောင်ဆွမ်းဆောင်ပေးသွားမှာပါလို့ဘရာဇီးကစားသမားတိုတာကပြောကြားထားပါတယ်။လက်ရှိကျင်းပနေတဲ့2023 2024မြန်မာဖူဆယ်လီပြိုင်ပွဲရဲ့ပွဲစဉ်15ပြီးဆုံးချိန်မှာတော့ VUC အသင်းဟာရှာမတ်45မှတ်နဲ့အမှတ်ပေးစရာရဲ့ဒုတိယနေရာက Generation အသင်းကိုရှာမတ်73မှတ်အကွာကနေဦးဆောင်ထားနိုင်ခဲ့ပါတယ်။ဒါကြောင့် 2023 2024မြန်မာဖူဆယ်လီရာသီပြီးဆုံးဖို့လက်ကျန်ပွဲစဉ်၄ပွဲသာကြာရှိတော့တဲ့အချိန်မှာ VUC အသင်းနေနဲ့သူတို့ရဲ့ကစားသမားတိုတာကိုပြန်လဲခေါ်ယူလိုက်ခြင်းဟာမြင်းကိုချိုတက်ပေးလိုက်တဲ့သဘောဖြစ်နေတယ်လို့ပြည်တွင်းအားစားကလောင်ရှင်တချို့ကတော့မှတ်ချက်ပေးကြပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ Brazil Fuse ကစားသမားတိုတာနဲ့ပေါင်းပြီးနောက်ပိုင်းမှာကြမ်းကြမ်းမဲ့မြန်မာ Fuse League Champion VUC အသင်းရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။ I'm back. See you soon. Vamos.